ဒီတုတ်ကိုနတ်တွေကသိတဲ့ဘောကြတယ်လို့ပြောတယ်နော်နတ်တွေကသိတဲ့ဘောကြတယ်ယဟန်တစ်ပါးတီးဟိုမှာဒီတုတ်ကိုရွတ်ဖတ်တယ်ဆိုတော့အဲ့ဒီဘုရားစီကကြားနာခဲ့ရတဲ့နတ်ကလာပြီးတော့တာရုခေါ်တယ်တာရုခေါ်တယ်ကျေးဇူးတင်တယ်ဘုရားဟောတော့ကသူနာလဲရတယ်တဲ့ဆိုတော့အဲ့ဒီကိုယ်တော်ကလည်းစူးစမ်းတာပေါ့နတ်နဲ့သူကတွေ့ရတော့မေးတာပေါ့အခုကိဆိုရင်တော့ဘေးတွေနေပါတယ်များမေးနေမလားတော့မသိဘူးအဲ့ဒီကိုယ်တော်ကတော့ဗာမေးတော့ဆိုမြတ်စွာဘုရားတရားကိုသင်ကိုယ်တိုင်နာခဲ့ရတာလားဆိုနာခဲ့ရတယ်အခုအရှင်ဘုရားရွတ်ထာနဲ့ဘုရားဟောတာနဲ့တစ်ထပ်သေးပါပဲတဲ့သူပြောတယ်ဒါဖြင့်ဘယ်နာနာတာတော့တဲ့ပထမဆုံးကတော့ဇေရဝံကျောင်းထဲကနာတာပဲတဲ့နောက်တကိုးကြီးတဲ့နတ်တွေကလာတဲ့အခါကျနောက်ဆုံးပေးလိုက်ရတာဘုရားနဲ့အဝေးကြီးဖြစ်သွားတယ်တဲ့အဝေးကြီးရောက်သွားတယ်တဲ့နေရာမရလို့နောက်ဆုံးကအခုလူတွေတော်သေးတယ်နော်လူချင်းသိတော့နောက်ဆုံးမပေးရအောင်အဲ့နတ်တွေကြတော့မရဘူးတဲ့တကိုးကြီးတဲ့နတ်လာလို့ရှိရင်နေလို့မရအောင်နောက်ဆုံးရတယ်ခေါင်းကြည့်လေအင်ကုရနတ်သားတို့အိန္ဒကနတ်သားတို့အဘိဓမ္မာတရားဟောတဲ့ချိန်ဆိုအိန္ဒကနတ်သားကလက်ရဘက်ဖရာရဲ့အနီးလက်ရဘက်မှာထိုင်နေတာဘလောက်တကိုးကြီးတဲ့နတ်တွေပြမာတွေလာသူကလည်းဘုံတကိုးကြီးတော့ဖယ်မပေးဘူးအင်ကုရနတ်သားကတော့နောက်ဆုံးသွားလိုက်ရတာဖရာနဲ့12ယူဇလာလောက်ဝေးသွားတယ်ပြောအဲ့တော့ခုနနတ်ကလည်းပဲသူကဘုံနေတော့နောက်ဆုတ်ပေးလိုက်ရတာအဝေးကြီးအဲ့တော့ထူးဆန်းတာလေးတခုကတော့ဟိုကိုတော်ကမေးတဲ့အဲ့တော့ဆိုလို့ရှိရင်ねဖះဟောတဲ့တရားကောင်းကောင်းကြားရလားတဲ့ခုခေတ်လို့မိုက်တွေပါတာမဟုတ်ဘူးဟိုအဝေးကြီးကနားရတယ်ဆိုတော့ကြားရလားဆိုတော့အမလေးတပည့်တော့နာထိုင်ဟောနေသလိုကိုကြားရတယ်ဖះရဲ့တရားသာနာလာထိုင်ဟောနေသလိုကြားရတာဒါဖြင့်ဖះလည်းကောင်းကောင်းမြင်ရမှာမဟုတ်ဘူးပေါ့မှုံဝါနေမှာဘယ်ဟုတ်မလဲတဲ့တပည့်တော်ကိုကြည်ဟောနေတယ်လို့ထင်လို့လူကိုမကြည်ရဲဘူးတဲ့ဖះကိုရှက်လို့တဲ့ဖះကသူ့ကိုပဲကြည်ဟောနေတယ်လို့ခံစားရတယ်တဲ့နတ်ကအဲ့ဒါလို့ပြောပါတာနော်အဲ့ဒါလို့အထက်ကရာမှာမှတ်တမ်းတင်ထားတော့ဒီတုတ်ဟာနတ်တွေကအလွန်ချစ်မြတ်လို့တဲ့တုတ်တဲ့နတ်ချစ်တဲ့တုတ်ဆိုတာဒီမဟာသမယတုတ်ကိုလည်းနတ်ချစ်တဲ့တုတ်လို့ပြောတယ်အခုမဟာဓမ္မသမာရဏတုတ်ကိုလည်းနတ်ချစ်တဲ့တုတ်လို့ပြောတယ်နော်မှတ်တမ်းရှိတာကိုပြောပြအေးကောင်းပြီမြတ်စွာဘုရားသခင်ကိုရောမြတ်ကယဟန်တွေကိုစတင်မေးခဲ့တာလေးကိုကြည့်လူတွေဟာကောင်းတာတွေကိုမျှော်လင့်ရတဲ့အကောင်းတွေမရဘဲနဲ့အဆိုးတွေရတာဘာကြောင့်လဲဆိုတော့အခုလို့နံပါတ်1ကအသိဉာဏ်မရှိကြလို့တဲ့အသိဉာဏ်မရှိသည့်အတွက်ကြောင့်ကျင့်သုံးမှုအမျိုးမျိုးလက်ခံကျင့်သုံးကြတယ်ပေါ့အဲ့ဒါလို့ကျင့်သုံးမှုမျိုးမျိုးလက်ခံကျင့်သုံးကြသည့်အတွက်ကြောင့်ကိုယ်မျှော်လင့်ချက်အတိုင်းမဖြစ်တာတဲ့အဲ့တော့အသိဉာဏ်ရှိအောင်လုပ်ကြရမယ်လို့ဒီလိုဆိုလိုတာအေးလှုပ်တဲ့မလှုပ်တဲ့ဒါကိုသိရှိပြီးတဲ့အခါမှာဓမ္မတာတမာရဏ၄မျိုးတည်းမယ်အကောင်းဆုံးဖြစ်တဲ့စတုထဓမ္မတာတမာရဏအဲ့ဒါလောက်မကောင်းမိမဲ့ကောင်းတဲ့တတ္တိယဓမ္မတမာရဏမျိုးတို့တွေဟာကျင့်သုံးလိုက်နာကြရမှာဖြစ်တယ်လို့ကိုယ်စီကိုယ်ငါသဘောကျပြီးအသိဉာဏ်တိုးပွားအောင်ကြိုးစားအားထုတ်ခြင်းဖြင့်မိမိတို့ဘဝကောင်းတဲ့ကောင်းအောင်မိမိတို့ရဲ့ဆန္ဒပြည့်ဝအောင်ကြိုးစားအားထုတ်နိုင်ကြပါစေကုန်သတည်း